online နဲ့တကူတော့ရှိတယ်ပြီးလို့ရှင်သေးချင်ပုံမှာ online နဲ့တကူလေးရှိတယ်ဖရာဖြစ်ပါတယ်ဒါ3ရက်မြောက်တော်နေ၌သူရှင်းပြထားမြောက်တယ်ဒါကြောင့်ဒီမှာကျွန်တော်ဆက်ဖတ်မယ်ငါတို့အားငယ်လျက်ရှိနေကြစဉ်ကျွန်တော်အားငယ်တဲ့အချိန်ပေးချင်းလေအားငယ်တဲ့ဆိုပါတိတ်ပေးလေကျွန်တော်ထွက်ပေါက်လန်လုံးဝမရှိဘူးကျွန်တော်အတွက်အဆင်မပြေဘူးဘုရားသခင်အမျက်တော်ကျွန်တော်အပေါ်မှာတက်ရောက်တော်မယ်အဲ့ဒီအချိန်နေခရစ်တော်သည်အချင်းတန်းသည်နဲ့ဘုရားသခင်ဘုရားတရားမဲ့တော်သူများအတွက်အသေးခံတော်မူ၏ပေးချင်းအသေးခံတာလေအစင်မပြေတဲ့အချိန်အတွက်ကျွန်တော်အတွက်အသေးခံတယ်ဆက်ဖတ်မယ်အကြောင်းမူကားဖြောင်းမတော်သူအတွက်အသေးခံမိသူရှိခဲ့၏